မင်္ဂလာပါခင်ဗျာကျွန်တော်ကဒီသင်ခန်းစာလေးမှာဆိုရင်တော့ PowerPoint software ထဲမှာစာသားတွေ shape တွေကိုလှုပ်ရှားမှုပုံစံ animation ထည့်သွင်းတဲ့နည်းလမ်းလေးတွေကိုကျွန်တော်ဒီသင်ခန်းစာလေးမှာမျှဝေပေးသွားမှာဖြစ်ပါတယ်ကျွန်တော်တို့ PowerPoint software ကိုအသုံးပြုတဲ့ PowerPoint slide တွေထဲမှာကိုရေးလိုက်တဲ့စာတွေကိုဆွဲလိုက်တဲ့ shape design လေးတွေကိုလှုပ်ရှားမှုပုံစံလုပ်ချင်တယ်ဆိုရင်တော့ကျွန်တော်တို့ animation ထည့်ပေးရတာဖြစ်ပါတယ်ဒီရဲ့ animation ထည့်သွင်းတဲ့နည်းလမ်းလေးကိုကျွန်တော်လက်တွေ့သင်ပြပေးဖို့ရအတွက် PowerPoint software လေးကိုတစ်ချက်လောက်ဖွင့်လိုက်ပါမယ် PowerPoint software ပွင့်လာပြီဆိုရင်တော့အခုမှစပြီးတော့မှကျွန်တော်တို့ presentation တစ်ခုဖန်တီးမှာဖြစ်တဲ့အတွက် blank presentation ဆိုတဲ့အထက်ကိုကျွန်တော်တို့ဝင်ပေးရမှာဖြစ်ပါတယ် blank presentation ဆိုတဲ့အထက်ကိုကျွန်တော်တို့ဝင်ပြီးသွားပြီဆိုတာနဲ့တပြိုင်နက်အခုလောလောဆယ်ကျွန်တော်တို့ slide လေးတစ်ခုရောက်ရှိလာပါတယ်ဒီရဲ့ slide ထဲမှာကျွန်တော်တို့စာရေးရေးလို့ရတဲ့ click to add title ဆိုတဲ့နေရာလေးတွေရှိတယ်ဒီကောင်တွေကိုအခုလောလောဆယ်ကျွန်တော်တို့မလိုချင်တာဖြစ်တဲ့အတွက်သူတို့တွေကိုဖြတ်ပစ်လိုက်ပါမယ်ဖြတ်တဲ့အခါမှာကျွန်တော်တို့ကာစာချပြီးတော့မှ back space နဲ့ဖြတ်တယ်ဆိုရင်တော့လုံးဝပြတ်မှာမဟုတ်ပါဘူးဒါလေးတွေကိုမလိုချင်လို့ဖြတ်ချင်တယ်ဆိုရင်တော့သူ့ရဲ့ဘာတန်းလေးမှာ mouse pointer လေးနဲ့ click တစ်ချက်နှိပ်ပါတယ်ပြီးပြီဆိုမှ keyboard ကနေပြီးတော့ back space ဒါမှမဟုတ် delete key ကိုနှိပ်ပြီးတော့မှဖြတ်ချလိုက်လို့ရပါတယ်အခုဒီကောင်လေးလဲကျွန်တော်တို့မလိုအပ်သေးပါဘူးဒါကြောင့်သူ့ကိုဘာတန်းလေးမှာ click တစ်ချက်နှိပ် keyboard ကနေပြီးတော့ back space ကိုတစ်ချက်နှိပ်ပြီးတော့မှကျွန်တော်တို့ဖြတ်ချလိုက်လို့ရပါတယ်အခုဒါဆိုရင်ဒီ slide ထဲမှာကျွန်တော်တို့ဘာမှမရှိတော့ဘူး blank slide အနေနဲ့ဖြစ်သွားပါတယ်ဒီရဲ့ slide ထဲမှာကျွန်တော်တို့ကစာရေးရေးမယ် shape design လေးတွေဆွဲမယ်အခုလောလောဆယ်ကျွန်တော် shape design လေးစပြီးတော့မှဆွဲမှာဖြစ်တဲ့အတွက် PowerPoint မှာ shape ပုံသဏ္ဍာန်လေးတွေဆွဲချင်တယ်ဆိုရင်တော့ insert tab ထဲကိုဝင်ပေးရပါတယ် insert tab ထဲကနေပြီးတော့မှ shape ဆိုတဲ့ထဲကိုဝင်ပြီးတော့ဒီထဲမှာကျွန်တော်တို့ဆွဲလို့ရတဲ့ shape ပုံစံတွေအများကြီးပဲရှိတယ်ဒီထဲကနေပြီးတော့မှကိုကြိုက်နေတဲ့ shape ကိုအသုံးပြုပြီးတော့မှပုံဖော်ပြီးတော့ design လေးတွေဖန်တီးလို့ရပါတယ်ကျွန်တော်ကတော့ဒီမှာကသင်ခန်းစာအနေနဲ့ထင်သာမြင်သာလေးရှိတော့အလွယ်တကူပြပေးမှာဖြစ်တဲ့အတွက်ဒီကနေပြီးတော့ကျွန်တော်အသေးပုံလေးတစ်ခုလောက်ယူလိုက်ပါမယ်ဒါကြောင့် insert tab ထဲက shape ထဲကနေပြီးတော့အသေးပုံစံလေးကို click တစ်ချက်နှိပ်ပြီးတော့ယူခဲ့လိုက်တယ်ပြီးရင်တော့ကိုကြိုက်နေတဲ့အရွယ်အစားလေးမောက်ရဲ့လက်ကလစ်နဲ့ဖိဆွဲပြီးတော့မှအသေးပုံလေးတစ်ခုဆွဲလိုက်ပါတယ်ဒီရဲ့အသေးပုံလေးကအခုလောလောဆယ်ကျွန်တော်တို့အပြာရောင်လေးနဲ့ဖြစ်နေပါတယ်ကျွန်တော်တို့အပြာရောင်မလိုချင်ဘူးသူ့ကိုအရောင်ကာလာလေးတွေပြောင်းချင်တယ်ဆိုရင်လည်းရတယ်ဆက်လက်လေးမှတ်ထားပြီးတော့မှ shape format ဆိုတဲ့ထဲကိုဝင်မယ်အသေးပုံရဲ့အရောင်တွေကိုပြောင်းလဲချင်တာဖြစ်တဲ့အတွက် shape face ဆိုတဲ့ထဲကိုဝင်ပြီးတော့မှအနီရောင်ကာလာလေးကျွန်တော်ပြောင်းခဲ့လိုက်ပါတယ် shape outline အရောင်ကိုလည်းကျွန်တော်တို့ဖြုတ်ခဲ့လိုက်ပါမယ်ဒီရဲ့အသေးပုံလေးမှာဘေးပေါင်ကလနာအရောင်လေးပါနေပါတယ်ဒါကိုမလိုချင်တာဖြစ်တဲ့အတွက် shape outline ဆိုတဲ့ထဲကနေပြီးတော့ no outline ဆိုတာလေးနဲ့ဖြုတ်ခဲ့လိုက်ပါတယ်အခုဒါဆိုရင်ဒီမှာအသေးပုံလေးတစ်ခုရလာပြီပြီးရင်ကျွန်တော်ဒီဘက်ဘေးမှာမြားလေးတစ်ချောင်းတော့ထပ်ပြီးတော့မှဆွဲလိုက်ပါအောင်မယ်မြားဆွဲဖို့ရာအတွက် insert tab ထဲကနေ shape ထဲကိုပြန်ပြီးတော့ဝင်ပါတယ်ဒီမှာကျွန်တော်တို့မြားလေးတစ်ခုလောက်ဆွဲလိုက် line arrow ဆိုတာလေးယူလိုက်တယ်ပြီးရင်တော့ mouse ရဲ့လက်ကလစ်လေးနဲ့ဖိပြီးတော့မှဆွဲလိုက်ပါတယ်မြားလေးတစ်ခုရလာတယ်ပေါ့နော်ဒီကမြားလေးကကျွန်တော်တို့သေးသေးလေးပဲဖြစ်နေပါတယ်သူ့ကိုကျွန်တော်တို့အနည်းငယ်ကြီးအောင်ပြင်ကျင်တယ်ဆိုရင်တော့ shape outline ဆိုတဲ့ထဲကိုဝင်ပေးရပါတယ်ပြီးရင်တော့ weight ဆိုတဲ့ထဲကိုဝင်ပြီးတော့မှကိုကြိုက်နေတဲ့မြားအရွယ်အစားလေးကိုကျွန်တော်တို့ကြီးလိုက်လို့ရပါတယ်အခုဒါဆိုရင်မြားလေးကနည်းနည်းလေးကြီးလာတဲ့ပုံစံလေးဖြစ်သွားပါလိမ့်မယ်သူ့ကိုလည်းကျွန်တော်တို့အရောင်ပြောင်းပါမယ်ဒီမြားကိုအရောင်ပြောင်းဖို့ရာအတွက်ဆက်လက်လေးပေးထားမယ် shape format ထဲကနေပြီးတော့ shape outline ဆိုတဲ့နေရာလေးမှာကိုကြိုက်နေတဲ့ color အရောင်လေးကိုကျွန်တော်တို့ပြောင်းပေးရမှာဖြစ်ပါတယ်အခုဒါဆိုရင်ကျွန်တော်တို့ PowerPoint slide ထဲမှာအသေးပုံလေးတစ်ခုဆွဲပြီးသွားပြီမြားလေးတစ်ခုကျွန်တော်တို့ဆွဲပြီးသွားပြီဖြစ်ပါတယ်အခုလောလောဆယ်ဒီရဲ့ slide background မှာကအဖြူရောင်ကြီးဝင်နေပါတယ်ကျွန်တော်တို့ကအဖြူရောင်မထားချင်ပါဘူး slide background ကိုအမဲရောင်လေးပြောင်းချင်တယ်ဆိုရင်လည်းပြောင်းလို့ရပါတယ်အမဲရောင်ပြောင်းဖို့ရာအတွက်ကျွန်တော်တို့ design ဆိုတဲ့တက်ထဲကိုဝင်ပေးရတယ်ပြီးရင်တော့ format background ဆိုတဲ့ထဲကိုဝင်ပေးရပါတယ်နောက်ခံ color ကိုအဖြူရောင်မဟုတ်ဘဲနဲ့အမဲရောင်ပြောင်းချင်တာဖြစ်တဲ့အတွက် solid face ဆိုတဲ့နေရာမှာဆက်လက်လေးပေးထားပြီးတော့အောက်က color box နေရာလေးမှာကိုပြောင်းချင်တဲ့အမဲရောင်လေးကိုရွေးပေးလိုက်ရမှာဖြစ်ပါတယ်ဒါဆိုရင်တော့ကျွန်တော်တို့ဒီမှာနောက်ခံ color လေးကအမဲရောင်လေးကျွန်တော်တို့ဝင်သွားတာကိုတွေ့ရပါလိမ့်မယ်အခုဒါဆိုရင် slide background ကိုလည်းအမဲရောင်လေးပြောင်းပြီးသွားပြီအသေးပုံလေးတစ်ခုဆွဲပြီးသွားပြီမြားလေးတစ်ခုကျွန်တော်တို့ဆွဲပြီးသွားပြီပေါ့ဒီလိုမျိုးဆွဲပြီးသွားတဲ့အချိန်မှာကိုဆွဲလိုက်တဲ့ shape design လေးတွေကိုလှုပ်ရှားမှုပုံစံ animation ထည့်ချင်တာဖြစ်တဲ့အတွက်ကိုထည့်ချင်တဲ့ shape လေးမှာဆက်လက်လေးမှတ်ပေးထားရပါတယ်
animation ထဲဖို့ရာအတွက် animation ဆိုတဲ့တက်ထဲကိုဝင်ပေးရတယ် animation ဆိုတဲ့နေရာလေးမှာထည့်လို့ရတဲ့ animation ပုံစံတွေကျွန်တော်တို့အများကြီးပဲရှိပါတယ်ဒီရဲ့ထဲကနေပြီးတော့မှကိုကြိုက်နေတဲ့ animation လေးတစ်ခုခုကိုကျွန်တော်တို့ထည့်လိုက်လို့ရပါတယ်အခုဒါဆိုရင်ကျွန်တော်ဒီထဲကနေပြီးတော့မှ animation လေးတစ်ခုခုကျွန်တော်တို့ထည့်ကြည့်လိုက်မယ်ပေါ့နော်အခုဒီမှာဒါလေးကျွန်တော်တို့ထည့်ကြည့်လိုက်မယ်သူကဒီလိုပုံစံလေးလှုပ်ရှားမှုပုံစံလေးဖြစ်လာတယ်ဒါအောင်မှမကြိုက်သေးပါဘူးဆိုရင်ကျွန်တော်တို့ဒီပုံစံလေးရွေးကြည့်လိုက်ဒါဆိုသူကဒီမှာလှုပ်သွားတဲ့ animation လေးဖြစ်သွားလိမ့်မယ်ကျွန်တော်တို့သေချာလေးပြန်ကြည့်ပေးပါမယ်ဒီရဲ့အသေးပုံလေးကို animation ထည့်ချင်တာဖြစ်တဲ့အတွက်သူ့ကိုဆက်လက်ပေးထားပါတယ် animation ထည့်ဖို့ရာအတွက် animation ဆိုတဲ့တက်ထဲကနေပြီးတော့မှဒီ animation လေးကို click တစ်ချက်နှိပ်လိုက်တယ်ဒီမှာအသေးပုံလေးကလှုပ်သွားတဲ့ပုံစံလေးဖြစ်နေပါတယ်ဒါဆိုရင်ကျွန်တော်တို့ရပါပြီပြီးရင်တော့ဒီအသေးပုံလေးပြီးရင်ဒီမြားလေးကိုလာချင်တာဖြစ်တဲ့အတွက်ကျွန်တော်တို့ဒီရဲ့အသေးပုံလေးမှာဆက်လက်လေးပေးထားပြီးတော့ timing group ထဲမှာ on click ဆိုတာလေးဖြစ်နေပါတယ် on click ဆိုတာကတော့ click နှိပ်မှနောက်တစ်ခုကိုကူသွားမယ်ကျွန်တော်တို့က click မနှိပ်ဘဲနဲ့အသေးပုံပြီးတာနဲ့မြားလေးတစ်ခါတည်းလာချင်တာဖြစ်တဲ့အတွက် on click ဆိုတဲ့နေရာလေးမှာ after previous ဆိုတာလေးရွေးပေးထားရပါမယ်ဒါဆိုရင်တော့ကျွန်တော်တို့ရသွားပါပြီပြီးရင်တော့နောက်တစ်ခုဒီရဲ့မြားလေးဒီမြားလေးကိုကျွန်တော်တို့ကအသေးပုံကိုဖြတ်သွားတဲ့ပုံစံလေးလှုပ်ရှားမှုပုံစံလုပ်ချင်တာဖြစ်တဲ့အတွက်ကိုလှုပ်ချင်တဲ့မြားလေးကိုဆက်လက်လေးပေးထားရပါတယ်ပြီးရင်တော့ animation ထည့်ဖို့ရာအတွက် animation ဆိုတဲ့တက်ထဲကိုဝင်နေဒီမှာကျွန်တော်တို့နှိပ်ပြီးတော့မှအသေးပုံလေးကိုဖြတ်သွားတဲ့ပုံစံလုပ်ချင်တာဖြစ်တဲ့အတွက် line ဆိုတဲ့ animation လေးထည့်လိုက်ပါတယ် line ဆိုတဲ့ animation လေးထည့်လိုက်တဲ့အချိန်မှာမြားကအသေးပုံကိုဖြတ်မသွားဘဲနဲ့အောက်ကိုတက်တက်ကြီးကျနေပါတယ်ဒါကိုကျွန်တော်တို့ကဖြတ်သွားချင်တာဖြစ်တဲ့အတွက်ဒီနေရာလေးမှာမောက်ရဲ့ pointer လေးနဲ့အခုလိုမျိုးလေးပေါ်အောင်ထောက်မယ်ပြီးရင်တော့မောက်ရဲ့လက်ကလစ်လေးနဲ့ဖိဆွဲပြီးတော့မှအသေးပုံလေးကိုဖြတ်ပြီးတော့မှဆွဲလိုက်ပါမယ်ဒါဆိုရင်တော့ကျွန်တော်တို့အဆင်ပြေသွားပြီဖြစ်ပါတယ်ပြီးရင်တော့သူ့ကိုလည်း on click ဖြစ်နေပါတယ်ကျွန်တော်တို့ဒီနေရာလေးမှာ after previous ကိုရွေးပေးထားရပါမယ်ဒါဆိုရင်တော့ဒီအသေးပုံလေးလှုပ်ပြီးသွားတာနဲ့တပြိုင်နက်မြားလေးကကျွန်တော်တို့အသေးပုံကိုဖြတ်သွားတဲ့ပုံစံမျိုးလေးဖြစ်သွားမှာဖြစ်ပါတယ်ကျွန်တော်တို့လောက်ခဲ့လိုက်တာလေးကအစင်မပြေပြန်ပြီးတော့မှကြည့်ကျင်တယ်ဆိုရင်တော့ဒီအောက်လေးမှာကျွန်တော်တို့ slide show ဆိုတဲ့နေရာလေးကနေပြီးကြည့်လို့ရပါတယ်ဒါဆိုတစ်ချက်ကြည့်လိုက်မယ်အသေးပုံလေးလှုပ်သွားပါတယ်မြားကအသေးပုံကနေပြီးတော့မှဖြတ်သွားပါတယ်ပုံမှန်နေရာပြန်သွားပါမယ် right click နဲ့ unshow ဆိုတာလေးနဲ့ကျွန်တော်တို့ပြန်သွားလိုက်လို့ရပါတယ်အခုဒါဆိုရင်ကျွန်တော်တို့ဆွဲခဲ့လိုက်တဲ့ shape design လေးတွေကအသေးပုံလေးလှုပ်တယ်မြားကဖြတ်သွားတယ်ဖြတ်ပြီးသွားတာနဲ့တပြိုင်နက်အသေးပုံလေးကနေပြီးတော့အောက်ကိုသွေးဆက်လေးတွေကျကျင်တာဖြစ်တဲ့အတွက်ကျွန်တော်တို့နောက်ထပ်သွေးဆက်လေးတွေရှိတ်လေးတစ်ခုထပ်ပြီးတော့ဆွဲပေးရပါမယ်ဒါကြောင့် insert တက်ထဲကနေပြီးတော့ရှိတ်ဆိုတဲ့ထဲကိုဝင်နေဒီနေရာမှာသွေးဆက်လိုပုံစံလေးတွေရေဆက်လိုပုံစံလေးတွေဖြစ်တဲ့ဒီရဲ့ကောင်လေးကိုတစ်ချက်လောက်ယူတယ်ပြီးရင်တော့ဒီမှာဖိဆွဲလိုက်ဒီမှာသွေးဆက်ပုံစံလေးပေါ့နော်ဒါလေးကိုကျွန်တော်တို့လှည့်လိုက်လို့ရပါတယ်သူ့ကိုလည်းရောင်ပြောင်းပါမယ်shape ဖေးတွေကနေပြီးတော့မှအနီရောင်လေးပြောင်းမယ် shape outline မှာ no outline လေးထားခဲ့လိုက်ဒါဆိုရင်တော့ကျွန်တော်တို့အခုလိုမျိုး shape လေးတစ်ခုရလာပြီဖြစ်ပါတယ်ဒီရဲ့ shape လေးကိုကျွန်တော်တို့ကအသေးပုံပေါ်မှာတင်လိုက်ပါမယ်တင်လိုက်တဲ့အချိန်မှာအနီရောင်ပေါ်မှာအနီရောင်ထပ်ထားတာဖြစ်တဲ့အတွက်ဘာမှမသိတာဘူးဖြစ်နေပါတယ်ဒီရဲ့သွေးဆက်လေးကိုကျွန်တော်တို့လှုပ်ရှားမှုပုံစံထည့်ဖို့ရာအတွက်ဆက်လက်လေးပေးထားတယ် animation ဆိုတဲ့တက်ထဲကနေပြီးတော့မှဒီကိုဝင်ပြီးတော့ကျွန်တော်တို့ line ဆိုတာလေးပြန်ပြီးတော့ရွေးလိုက်ပါတယ်ဒီမှာသွေးဆက်လေးကျလာတဲ့ပုံစံလေးကျွန်တော်တို့ဖြစ်သွားပြီဖြစ်ပါတယ်ဒါဆိုကျွန်တော်တို့သူ့ကိုလည်း on click ဆိုတာလေးဖြစ်နေပါတယ် after previous ဆိုတာလေးရွေးပေးထားလိုက်လက်ရှိလောက်ထားတဲ့ဒီ shape 3ခုကအစင်ပြေမပြေပြန်ပြီးတော့ကြည့်လိုက်ပါမယ် slide show ဆိုတာလေးနှိပ်လိုက်အသေးပုံလေးလှုပ်တယ်မြားဖြတ်သွားတယ်မြားဖြတ်ပြီးသွားတယ်နဲ့တပြိုင်နက်သွေးဆက်လေးကျွန်တော်တို့ကျလာပါတယ်လက်ရှိကျလာတဲ့သွေးဆက်လေးကကျွန်တော်တို့တစ်စက်ထဲပဲကျနေပါတယ်ကျွန်တော်တို့ကတစ်စက်ထဲကျကြတာမဟုတ်ဘူး20-30ဆက်လောက်ဇက်တိုက်ကျကြတယ်ဆိုရင်တော့ right click နှိပ်ပြီးတော့ unshow ဆိုတာလေးပြန်နှိပ်ပါမယ်ပြီးရင်တော့ကျွန်တော်တို့ဒီမှာအသေးပုံလေးမှာဆက်လက်လေးတစ်ချက်လောက်ပြန်ပေးပါမယ်ဒီကသွေးဆက်လေးကို20-30ဆက်ကျကြတာဖြစ်တဲ့အတွက် animation ပန်ဆိုတဲ့ထဲကိုကျွန်တော်တို့တစ်ချက်နှိပ်ပြီးတော့ဝင်ပေးရတယ် animation ပန်ဆိုတာလေးနှိပ်လိုက်တာနဲ့တပြိုင်နက်ဒီဘက်မှာ animation ပန်ဆိုတဲ့ဘောက်လေးကျလာပါလိမ့်မယ်ကျွန်တော်တို့ဒီရဲ့ thread draw ဆိုတဲ့နေရာလေးမှာသူ့ရဲ့ဘေးကမြားလေးကိုနှိပ်ပြီးတော့ effect option ဆိုတဲ့ထဲကိုဝင်ပေးရပါတယ် effect option နဲ့ရောက်လာပြီဆိုရင်တော့ timing ဆိုတဲ့ထဲကိုဝင်ပြီးသွားပြီဆိုရင်တော့ဒီအောက်လေးမှာကျွန်တော်တို့ repeat ဆိုတဲ့နေရာလေးမှာ none ဖြစ်နေပါတယ်
ကျွန်တော်တို့ကသွေးဆက်လေးကို20ကြခြင်း2လို့ရွေးမယ်30ကြခြင်း3လို့ရွေးပေးလိုက်ပါမယ်ကျွန်တော်ကတော့ဒီမှာကသွေးဆက်လေးကို30ကြခြင်းတာဖြစ်တဲ့အတွက်3ကိုရွေးလိုက်မယ် okay နှိပ်လိုက်ပါမယ်ဒါဆိုဒီမှာသွေးဆက်လေးက10 20 30ဆိုပြီးတော့သူ့လိုကြာလာပါလိမ့်မယ်စလိုက်ရှိုးလေးပြန်ကြည့်လိုက်အသေးပုံလေးလှုပ်သွားတယ်မြားကဖြတ်သွားတယ်မြားဖြတ်သွားပြီးသွားတာနဲ့တပြိုင်နက်သွေးဆက်လေးတွေကျွန်တော်တို့30ကြာလာပါတယ်ဒါဆိုကျွန်တော်တို့လိုချင်တဲ့ပုံစံလေးရသွားပြီဖြစ်ပါတယ် right click နှိပ်မယ် unshow ဆိုတာလေးလုပ်လိုက်ပြီးရင်ကျွန်တော်ဒီနားလေးမှာစာလေးတစ်ချောင်းလောက်ထပ်ပြီးတော့ရေးလိုက်ပါဦးမယ်စာရေးဖို့ရာအတွက်အခုလောလောဆယ်ကာစာချလို့မရပါဘူးစာရေးဖို့ရာအတွက် insert တက်ထဲကနေပြီးတော့ shape ဆိုတဲ့ထဲကိုဝင်နေတက်ပေါက်လေးကျွန်တော်တို့ခေါ်ပြီးတော့မှ tab frame လေးတစ်ခုမောက်ရဲ့လက်ကလေးနဲ့ဖိဆွဲပြီးတော့ချလိုက်ပါမယ်ပြီးရင်တော့ကျွန်တော်တို့စာလေးရေးလိုက် BROKEN broken hat ဆိုပြီးတော့မှရေးလိုက်ပါတယ်လက်ရှိကျွန်တော်တို့ရေးလိုက်တဲ့စာကမပေါ်ဘူးဖြစ်နေပါတယ်စာကအမဲရောင် background ကအမဲရောင်ဖြစ်တဲ့အတွက်စာတွေကမပေါ်နေဘူးဒါကြောင့်စာတွေကိုအရောင်ပြောင်းပါမယ်သူ့ရဲ့ button လေးမှာ click တစ်ချက်နဲ့ home တက်ထဲကဖောင်ပြောင်းတဲ့နေရာလေးမှာကျွန်တော်တို့ကိုကြိုက်နေတဲ့အရောင် color လေးတစ်ခုခုကိုကျွန်တော်တို့ပြောင်းပေးလိုက်လို့ရပါတယ်ပြီးရင်တော့ font size တွေနည်းနည်းလေးကြီးလိုက်မယ်ဘိုးလေးထည့်ခဲ့လိုက်ပါမယ်စလုံးလေးတွေကိုအခုလိုမျိုးလေးကျွန်တော်တို့ချဲ့လိုက်ပါမယ်ဒါဆိုရင်တော့အဆင်ပြေသွားပြီဖြစ်ပါတယ်လက်ရှိကျွန်တော်တို့ရေးထားခဲ့တဲ့စာလေးကိုလည်း animation လှုပ်ရှားမှုပုံစံလေးထည့်ချင်တာဖြစ်တဲ့အတွက်သူ့ရဲ့ button လေးမှာ click တစ်ချက်နှိပ် select လေးပေးထားရပါတယ်လှုပ်ရှားမှုပုံစံထည့်ဖို့ရာအတွက် animation ဆိုတဲ့တက်ထဲကိုဝင်ပေးရတယ်ပြီးရင်တော့ဒီရဲ့ထဲကနေပြီးတော့မှ BOUNCE bound ဆိုတဲ့ animation လေးထည့်လိုက်ပါတယ်ထည့်လိုက်လို့ဆိုရင်တော့ကျွန်တော်တို့စလုံးလေးတွေကခုံပေါက်ပြီးတော့မှကျလာတဲ့ပုံစံလေးကျွန်တော်တို့ဝင်သွားပြီဖြစ်ပါတယ်သူ့ကိုလည်း on click ဖြစ်နေပါတယ် after previous ကိုရွေးထားလိုက်ဒါဆိုကျွန်တော်တို့အစအနေပြီးတော့ slide show လေးပြန်ကြည့်လိုက်ပါမယ်အသေးပုံလေးလှုပ်တယ်ညကဖြတ်တယ်သွေးဆက်လေး30ကျွန်တော်တို့ကြာလာပါလိမ့်မယ်သွေးဆက်30ကြာပြီးသွားတဲ့တပြိုင်နက်ဒီနားလေးမှာစာလေးတွေကခုံပေါက်ပြီးတော့မှ broken hat ဆိုပြီးတော့ကြာလာပါတယ်လက်ရှိကျွန်တော်တို့ဒီစာလေးတွေမှာစာကြောင်းတစ်ချောင်းလုံးကြီးကိုကျွန်တော်တို့ခုံပေါက်ပြီးတော့ကြာတဲ့ပုံစံမျိုးကြီးဖြစ်နေပါတယ်ကျွန်တော်တို့လိုချင်တဲ့ပုံစံကဒီလိုပုံစံမဟုတ်သေးဘူးစလုံးလေးတွေကိုတစ်လုံးချင်းခုံပေါက်ပြီးတော့မှစီတန်းကျလာတဲ့ပုံစံလေးလိုချင်တာဖြစ်တဲ့အတွက်သူ့ကိုကျွန်တော်တို့ပြင်ပေးဖို့လိုပါတယ်ဒါကြောင့်သူ့ရဲ့စာတန်းလေးမှာ click တစ်ချက်နဲ့ select လေးပေးထားမယ် animation panel ကနေပြီးတော့မှစာရေးထားတဲ့ဘောက်လေးမှာဘေးကမြားလေးကိုတစ်ချက်နဲ့ effect option ဆိုတဲ့ထဲကိုကျွန်တော်တို့ဝင်ပေးရပါတယ်ဝင်ပြီးသွားပြီဆိုရင်တော့အောက်ဆုံးလေးမှာ animate text ဆိုတဲ့နေရာလေးရှိတယ်အဲ့ဒီနေရာလေးမှာ all at once ဆိုတာလေးဖြစ်နေပါလိမ့်မယ်ဒီနေရာမှာကျွန်တော်တို့က by one ရယ် by letter ရယ်နှစ်ခုရှိပါတယ် by one ဆိုတာကစာတွေကိုစကားစုလိုက်ခုံပေါက်ပြီးတော့ကြားကျင်တဲ့အခါမှာသုံးတယ် by letter ဆိုတာကတော့စလုံးလေးတွေကိုတစ်လုံးချင်းခုံပေါက်ပြီးတော့ကြားကျင်တဲ့အခါမှာသုံးပါတယ်ကျွန်တော်ကတော့ဒီမှာကစလုံးလေးတွေကိုတစ်လုံးချင်းအနေနဲ့ခုံပေါက်ပြီးတော့မှကြားလာတဲ့ပုံစံလိုချင်တာဖြစ်တဲ့အတွက် by letter ဆိုတာလေးကိုရွေးပြီးတော့မှ okay နှိပ်ကြည့်လိုက်ပါမယ်အခုဒါဆိုရင်ဒီမှာစလုံးလေးတွေကတစ်လုံးချင်းခုံပေါက်ပြီးတော့ကြာလာတဲ့ပုံစံမျိုးလေးရသွားပါလိမ့်မယ်ဒီလိုမျိုးလေးရလာပြီဆိုရင်တော့ slide show လေးပြန်ပြီးတော့ကြည့်လိုက်ပါတယ်အသေးပုံလေးလှုပ်တယ်မြားကဖြတ်တယ်သွေးဆက်လေး30ကြာလာပါတယ်ပြီးတာနဲ့တပြိုင်နက်ဒီနားလေးမှာကျွန်တော်တို့ broken hat ဆိုတဲ့စလုံးလေးတွေကခုံပေါက်ပြီးတော့မှတစ်လုံးချင်းကြာလာတဲ့ပုံစံမျိုးလေးကျွန်တော်ဖန်တီးပြပေးတာဖြစ်ပါတယ်ဒါလေးကလက်တွေ့လုပ်ငန်းခွင်မှာတော့ကျွန်တော်တို့ animation ထည့်တဲ့နီလန်လေးတွေကကိုယ့်ရဲ့ idea ရှိရင်ရှိတယ်လို့မျိုးပြုလုပ်လို့ရတာဖြစ်တဲ့အတွက်အဓိကကတော့အသုံးပြုပုံလေးတွေကိုနားလည်သဘောပေါက်ထားဖို့လိုပါတယ်ကိုကိုယ်တိုင်လက်တွေ့လိုက်ပြီးတော့မှလေ့ကျင့်တဲ့အခါမှာဆိုရင်လည်းကျွန်တော်အခုလုပ်ပြပေးတဲ့ပုံစံလေးတွေအတိုင်းလိုက်ပြီးတော့လေ့ကျင့်လို့ရတယ်ဒါမှမဟုတ်ကိုယ့်ရဲ့လုပ်ငန်းနဲ့ပတ်သက်တဲ့ shape design လေးတွေဆွဲတဲ့စာလေးတွေရေးပြီးတော့မှလည်းကိုယ့်ရဲ့စိတ်တိုင်းကျကိုယ့်ရဲ့ idea ရှိရင်ရှိတယ်လို့မျိုးပုံဖော်ပြီးတော့အသုံးပြုလို့ရပါတယ်ဒါကတော့ကျွန်တော်တို့ PowerPoint software ထဲမှာလှုပ်ရှားမှုဓာတ်ပုံ animation ထည့်သွင်းတဲ့နီလန်လေးတွေဖြစ်ပါတယ်ဒီရဲ့သင်ခန်းစာလေးကအားလုံးအတွက်ရန်အသုံးဝင်မယ်လို့ထင်ပါတယ်ကိုကိုယ်တိုင်လက်တွေ့လိုက်ပြီးတော့မှလေ့ကျင့်ကြည့်ပေးပါအကယ်၍ကိုကိုယ်တိုင်လေ့ကျင့်တဲ့အခါမှာမရတဲ့နေရာလေးတွေရှိတယ်ကျွန်တော်သင်ပေးတာနားမလည်လိုက်တဲ့နေရာလေးတွေရှိတယ်ဆိုရင်လည်းကျွန်တော်ပြန်ပြီးတော့မှမေးမြန်းပေးလို့ရပါတယ်အကယ်၍ကိုကိုယ်တိုင်လေ့ကျင့်ပြီးသွားပြီကိုလည်း American PowerPoint software ထဲမှာ animation လေးတွေထည့်သွင်းတတ်နေပါပြီဆိုရင်တော့ဒီသင်ခန်းစာရဲ့ comment လေးမှာ DONE done ဆိုပြီးတော့ရေးခဲ့ပေးပါအောင်ခင်ဗျာအခုဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးကိုဒီမှာပဲရှင်းနားလိုက်ပါမယ်အားလုံးအဆင်ပြေကြပါစေခင်ဗျာ